มึงเราอ่ะทีนี้สัตว์เต็มบ่าตลาดอ่ะด้วยบ่เนาะกูเราไปจน2020นักคุณเนี่ยตลาดอ่ะด้วยจนเราတဲ့တော့နဲမိတ်ဆွေရဲ့ကန်ဒီမှာကိုဖတ်ကြမယ့်အစီအစဉ်လည်းဖြစ်ပါတယ်ကျွန်တော်တို့တနင်္ဂနွေသားသမီးတွေကြနေတဲ့ကတ်ကဒစတာကတ်ကြနေတယ်ကိုလာပိုင်းတော့မှာတနင်္ဂနွေသားသမီးကအဲကျွန်တော်တို့ဒစတာကတ်ကြနေတဲ့အတွက်ကြောင့်မလို့နံပါတ်1ချက်ပြောချင်တာကိုလာပိုင်းမှာတနင်္ဂနွေသားသမီးရဲ့လုပ်ငန်းကိစ္စမှာအောင်မြင်မှုကောင်းနေရရှိလာနိုင်တယ်အဆင်ပြေမှုကောင်းနေရရှိလာနိုင်တယ်အဲပြီးွားတဲ့ခါကျရင်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ခက်ခဲနေတဲ့ပိုင်းတွေအဆင်မပြေဖြစ်နေတဲ့ပိုင်းတွေသူ့အတူအဆင်ပြေမှုရရှိလာမယ်တို့တော့လုပ်ငန်းကိစ္စတွေမှာကိုယ့်ရဲ့စိတ်စဝေးစွာဖြစ်မှုကိုယ့်ရဲ့ဆုံးဖြတ်ချက်အဲကျွန်တော်မပြတ်သားမှုတွေကြောင့်လုပ်ငန်းထင်လောက်ကြီးထိမှအောင်မြင်တာမျိုးတွေဖြစ်တတ်တယ်။ဟိုကလည်းလှုပ်ချင်တယ်ဒီကလည်းလှုပ်ချင်တယ်စိတ်တွေကျွန်တော်တို့ဒီကြာများနေတတ်တယ်ပေါ့နော်။အာဒီဟာနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကိုယ်ပိုင်လုပ်ငန်းမှာနည်းနည်းလေးကိုယ်လာပိုင်မှာနည်းနည်းလေးကယူဆိုင်ဖို့အတွက်လိုအပ်တယ်ဒါကရင်းနှီးမြှုပ်နှံမှုများတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်တယ်ဒါပေမဲ့အဲ့အောင်မြင်ထားတဲ့ငွေကြေးတွေအောင်မြင်ထားတဲ့အောင်မြင်မှုတွေမှာပဲလုပ်ငန်းကိစ္စတွေမှာပြန်လည်ပြီးတော့ရင်းနှီးမြှုပ်နှံရတယ်ဆိုတော့လုပ်ငန်းတော့အောင်မြင်တယ်ငွေကြေးမှာတော့ကျွန်တော်တို့နည်းနည်းလေးတော့ကိုယ့်အတွက်တော့အခက်အခဲဖြစ်ကောင်းဖြစ်နိုင်မယ်ပေါ့နော်ဒါကြောင့်မို့ဒီလိုအခြေအနေမျိုးမှာလောက်ကైအတစ်ဆမဲ့လူတွေအလောက်ကైအခုမှစလုပ်မဲ့လူတွေလောက်ကైစလုပ်မဲ့လူတွေအတွက်ကတော့အချိန်ကာကောင်းတစ်ခု6လပိုင်းပါသုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်အထူးသဖြင့်ကတော့ကျွန်တော်ရေလုပ်ငန်းနဲ့ပတ်သက်တဲ့အလုပ်ငန်းတွေမှာပုံမို့ပြီးတော့အကျိုးဖြစ်တဲ့မှုတွေရရှိမယ်နော်ရေလုပ်ငန်းနဲ့ပတ်သက်တဲ့အပိုင်းတွေမှာအကျိုးဖြစ်တဲ့မှုရရှိမယ်ပြီးတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်လှုပ်ဆောင်တဲ့အခါမှာတိတက်နားလည်တဲ့လူတွေကိုနဲ့ဒီမိတ်ဆွေအပေါင်းအသင်းတွေနဲ့ကျွန်တော်တွဲဆက်ပြီးလှုပ်ဆောင်မယ်ဆက်သူရှယ်ရပါတော့ဒီလိုသဘောတရားတွဲဆက်ပြီးလှုပ်ဆောင်မယ်ဆိုကိုတက်ကိုပိုင်လုပ်ငန်းတွေမှာကိုလာပိုင်မှာပုံမို့ပြီးတော့အောင်မြင်မှုကောင်းတွေရရှိလာနိုင်တယ်ကျွန်တော်ငွေကြေးကိစ္စတွေမှာကြာနေတဲ့ကတ်ကကျွန်တော် developer ဆိုတဲ့ကတ်ချစ်သူနှစ်ဦးကတ်ဖော်ပြထားပါတယ်။ဒါကြောင့်မလို့ငွေကိုချစ်မှငွေရကိုယ်ကိုပြန်ခင်းမှာเนาะအဲ့တော့ကျွန်တော်ကိုးလာပိုင်းမှာတနင်္ဂနွေသားသမီးတွေကငွေကိုချစ်ခင်မှုတော့တော့လိုအပ်တယ်။ငွေကိုချစ်မှငွေရကိုယ်ကိုပြန်ခင်းမှာဒါကြောင့်မလို့ကိုယ်ငွေကိုစီးတဲ့ရေဆဲတဲ့ကစဲတဘောထားရမယ်ငွေကိုချစ်ခင်ထက်ရမယ်ဘယ်လျက်နေတုံးလို့မရအောင်เนาะတနင်္ဂနွေသားသမီးရဲ့ lover ကကြနေတယ်ငွေချင်းနဲ့ပတ်သက်ပြီးတော့ဗောနော်ဒါကြောင့်မလို့ငွေပေါ်ကိုတစ္ဆာရှိရမယ်ငွေပေါ်ကိုချစ်ခင်ရမယ်เนาะအဲဘဒုမအာနာမှုမထားအောင်เนาะကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့ချစ်သူတခြားတယောက်နဲ့အဲကျွန်တော်တို့ဘယ်လိုခေါ်မလဲစကားပြောနေဆိုဥတုတလို့ပဲကိုယ့်ရဲ့ပတ်စံသူများယူနေလဲအဲ့လိုမျိုးပေါ့เนาะဥတုတာမျိုးဖြစ်တတ်တယ်ဒါကြောင့်မလို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကျွန်တော်တို့အဓိကပြောချင်တာကတော့ငွေကိုချစ်ခင်မှုတော့အရေးကြီးတယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အကူအညီလိုတယ်ဆိုကိုယ့်ရဲ့မိသားစုဝင်တွေကပဲကိုယ့်ကိုကူညီမယ်ဒဇိန်တွေကကိုယ့်ကိုကူညီဖို့အလားအလာမရှိဘူးเนาะဒါကြောင့်မလို့ငွေကြေးကိစ္စအခက်ခဲတယ်ငွေကြေးကိစ္စအဆင်မပြေမှုတွေဖြစ်တဲ့ဆိုရင်ကိုယ့်ရဲ့မိသားစုတွေနဲ့တိုင်ပင်မှာဆွေးနွေးပါတို့စီကနေစဉ်အကြံကောင်းအညံကောင်းတွေယူပြီးတော့ငွေကြေးကိစ္စကိုဖြေရှင်းပါကိုယ့်တက်အောင်မြင်မှုတွေရရှိလာမယ်တကယ်လို့ကြုံကြိုက်တဲ့အခါမှာပြောတာပေါ့နော်မကြုံကြိုက်ဆရာလည်းအကြောင်းမရှိပါဘူးအဓိကငွေကိုချစ်နေမယ်ဆိုလို့ရှိရင်ငွေကြေးကသူ့ရောငွေပေါ်ငွေစစ်ကျွန်တော်တို့ငွေပွားမှုတွေအားကောင်းလာမယ်ပေါ့နော်ဟိုမဟုတ်မှန်တဲ့နှီးတန်းနေနေကျွန်တော်အသုံးပြုတာမျိုးတွေဥပမာရက်သေးသာတောက်စားလိုက်တာမျိုးတွေအလောင်းကစားလောက်တာမျိုးတွေဆိုရင်တော့အဆင်မပြေဘူးပေါ့နော်အဓိကငွေကိုချစ်ခင်ရမယ်လက်လွတ်စပယ်ငွေကြီးသုံးဆွဲတာမျိုးကိုတော့ရှော့ရလိမ့်မယ်နော်တခါကျတော့ကျမ်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒုတ်တချောင်းကတ်ဆိုတော့ဒီနမိတ်ပုံရိပ်ကြနေပေါ့နော်ဒီနမိတ်ပုံရိပ်ကဘာကိုဖော်ပြထားလဲမထင်မှတ်ထားဘဲနဲ့ဖြစ်ပေါ်လာမှုတွေဖော်ပြထားတယ်ဆိုတော့အခုကောင်းနေကောင်းနေတယ်တော်ကြဖျားရင်ဖျားနေတာမျိုးပေါ့နော်အဲ့တော့တင်းငွေသားသမီးတွေကကျွန်တော်ကျမ်းမာရေးအမှန်အခက်ပါတယ်အခုကောင်းရင်ကောင်းနေမယ်တော်ကြဖြားရင်ဖြားနေမယ်တော်ကြအဆင်မပြေဖြစ်ရင်ဖြစ်မယ်သူတို့ကတနစ်ရှည်တနစ်ငွေပေါ့နော်အဲ့တော့ကျမ်းမာရေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတရင်းငွေသားသမီးတွေအပြောင်းလဲအပြောင်းရွှေ့အမတန်မြန်ပါတယ်နေထိုင်မကောင်းဖြစ်နေတဲ့လူတွေလည်းပြန်လဲပြီးတော့ကောင်းမွန်မှုအတွက်အခြေအနေကောင်းနေရရှိလာတယ်တံပန်ကောင်းနေတဲ့လူအတွက်လည်းနေထိုင်မကောင်းဖြစ်တာမျိုးတွေလည်းဖြစ်သွားတတ်တယ်ဒါကြောင့်မလို့တရင်းငွေသားသမီးတွေကျမ်းမာရေးကအလှည့်ပြောင်းအချိုးကွေ့တွေနဲ့ကျွန်တော်တို့များစွာကြုံတွေ့လာတတ်တယ်အဲဒါကြောင့်မလို့ကျမကြီးနဲ့ပတ်သက်ပြီးတော့ဂရုစိုက်ပါအထူးတလဲမှာချင်တာကတော့ကျွန်တော်တို့ဥကောင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကိုက်ခဲတာမျိုးတွေဥကောင်းထိကြိုက်တယ်ရတာမျိုးတွေကြုံတွေ့လာတတ်တယ်နော်နောက်တစ်ခါကျွန်တော်အပူလောင်တာမျိုးအပူဟတ်တာမျိုးတွေအနေချင်းဖြစ်ပေါ်တတ်တယ်ဒါလေးကိုတော့နည်းနည်းလေးဂရုစိုက်ဖို့လိုအပ်တယ်အဲ့တော့ဟိုနာလာရှည်ဖြစ်တာမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်ပြောချင်တဲ့အတိတ်ပဲလေအခုကျမကြီးမကောင်းဘူးမနေ့ကပြန်ကောင်းအောင်ကောင်းသွားတယ်တပတ်ကပြန်ဖြားရင်ဖြားနေတာမျိုးစတဲ့ဖြစ်ပေါ့နော်ဟိုထက်ခါတလဲလဲပြန်ဖြစ်တယ်ထက်ခါတလဲလဲပြန်ပြီးတော့ဟို
ခံစားရတယ်ဆိုတဲ့ပုံစံမျိုးပေါ်ပြထားခြင်းဖြစ်ပါတယ်အခြေအကိစ္စအိမ်နဲ့ပတ်သက်ပြီးတော့ကျွန်တော် the wall ဆိုတဲ့ကတ်ကြာနေတယ်ပေါ့နော် the wall ဆိုကမ္ဘာလောကကတ်ကြာနေတယ်ဒီကတ်ကကျွန်တော်တို့အဟောင်းနေရာဒီထဲမှာတခုထူးခြားတာတခုက the wall ကတ်မှာကျွန်တော်အနုပစ်ပါတယ်နော်အနုပစ်ကဘယ်လိုခေါ်မလဲဆိုတော့ဒီအနုပစ်အကြောင်းလည်းတော်တော်များသိကြပါပေါ့နော်တနင်္ဂနွေတာသမီအနုပစ်ဆိုတော့အခြေအကိစ္စမှာအဟောင်းနေကနေတစ်ဆင့်အစ်စ်ဖြစ်လာတတ်တယ်ပြဒနာဟောင်းနေရနေပြဒနာတက်ဖြစ်လာတတ်တယ်နော်ဒါကြောင့်မလို့အရင်တော့ရှင်းစရာရှိတဲ့ပြဒနာအရှုပ်ရှင်းနေလာမဲ့6လပိုင်းမှာတနင်္ဂနွေသားသမီးတွေဖြည့်ရှင်းရတတ်မယ်အခြေအကိစ္စမှာအလှည့်ပြောင်းခဏကျမှရေးလို့ပဲပေါ့နော်အခြေအကိစ္စမှာတနင်္ဂနွေသားသမီးတွေအလှည့်ပြောင်းအပြောင်းလဲတစ်ခုတော့ကြုံတွေ့လာရမယ်နော်ဒီအခြေအကိစ္စမှာမျိုးတိတ်ထားတာတွေဖုံးကွယ်ထားတာတွေအစမပြေဖြစ်တာတွေပောက်ကွဲလာတော့မယ်ကျွန်တော်တို့အပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးခြင်းနဲ့ပြဒနာဖြစ်စရာရှိလို့ရှိရင်လည်းကျွန်တော်တို့ကြီးကြီးကျယ်ကျယ်ဖြစ်သွားတတ်တယ်တင်းတင်းပွပွလေးတော့မဖြစ်ဘူးပြောမယ်ဆိုရင်အပြတ်တက်တဲ့နှာခေါင်းတွေထွက်လို့မျိုးပဲအဆင်ပြေနေမယ်ဆိုရင်လည်း6လပိုင်းမှာဒါရှော့အဆင်ပြေနေမယ်ပြဒနာဖြစ်မယ်ဆိုရင်တော့တင်းတင်းပွပွလေးဖြစ်သွားတာတော့မဟုတ်ဘူးတယောက်သားလမ်းခွဲလောက်တဲ့အထိဖြစ်ပေါ်သွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်တနင်္ဂနွေသားသမီးတွေအခြေအကိစ္စအိမ်နဲ့ပတ်သက်ပြီးတဲ့အပိုင်းဒီမှာတော့တနင်္ဂနွေသားသမီးတွေဂယုဆိုင်စီခြင်းနဲ့အထူးတပြစ်ကတော့ပြဒနာအဟောင်းအရှုပ်ရှင်းအဟောင်းတွေပြန်ဖြစ်လာတာမျိုးအဟောင်းရလေအစ်စ်ပြန်ဖြစ်လာတာမျိုးဆိုလိုခြင်းဖြစ်တယ်နော်အာဒါကြောင့်မို့နည်းနည်းလေးအခြေအကိစ္စမှာတနင်္ဂနွေသားသမီးတွေကယူဆိုင်ပါအိမ်တော်ရင်းကိစ္စမှာတော့တနင်္ဂနွေသားသမီးတွေခဏကျွန်တော်ပြောတယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကန့်ကောက်နေပြောတယ်ဒါပေမဲ့အိမ်မှုကိစ္စတွေမှာငွေကြေးကိစ္စတွေနည်းနည်းကုန်ကြမှုတွေညနေတက်တယ်နော်ကိုယ့်ရဲ့မိသားစုကိစ္စကိုယ့်ရဲ့သားသမီးကိစ္စကိုယ့်ရဲ့ဇနီးမယားကိစ္စကိုယ့်ရဲ့အိမ်ပြင်အိမ်ဆောက်ကိစ္စအိမ်စရိတ်တွေစသဖြင့်ဒီလိုမျိုးအိုးအိမ်နေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့မိသားစုတွေနဲ့ပတ်သက်ပြီးသုံးစွဲတဲ့ငွေကြေးတွေဟာခါတိုင်းငွေကြီးတွေပုံမှုပြီးတော့မြောင်များနေတဲ့မြောင်များနေတဲ့ဒါကြောင့်မလို့တစ်ဖက်မှာအလုံငန်းအဆင်ပြေတယ်ငွေကြီးအဆင်ပြေတယ်ဆိုပေမဲ့တစ်ဖက်မှာဒီဘက်အိမ်တော်ကြီးကိစ္စတွေမှာပြန်လဲပြီးတော့ကြုံတွေ့လာတယ်ကိုယ့်ရဲ့အိမ်တော်ဘက်ကကိုယ့်ဘောမဟုတ်မမှန်တဲ့ဂတိတွေเนาะပြီးတော့စကားလွယ်လွယ်ကူကူပြောတာတွေကြောင့်နည်းနည်းလေးကြောင်တဲ့တောင်အဆင်မပြေဖြစ်တာတွေပြဿနာဖြစ်တာတွေကြုံတွေ့လာတတ်တယ်နောက်တစ်ခုကတော့လာမဲ့6လပိုင်းမှာကိုယ့်ရဲ့အိမ်တော်ဘက်ကိုယုံကြည်မှုပြပြဝဝထားလို့မရဘူးကိုယ့်ရဲ့ယုံကြည်မှုပေါ်ကိုဟိုဘယ်လိုခေါ်မလဲဆိုတော့တခုခုမဟုတ်မမှန်လောက်သွားတာမျိုးကိုယ့်ရဲ့ယုံကြည်မှုပေါ်ကိုအခွင့်ကောင်းယူသွားတာမျိုးတွေဖြစ်ပေါ်တတ်တယ်။ဒါကြောင့်မလို့အိမ်တော်တွေယုံကြည်မှုထိုက်တဲ့လောက်ပဲပေးတင်ပါလေ။လောကယုံကြည်မှုမရှိရင်လည်းတွဲလို့မရဘူးလေနော်။အဲ့တော့ယုံကြည်မှုထိုက်တဲ့လောက်တော့ပေးတင်တယ်။အရင်ယုံကြည်မှုလွန်ကဲသွားပြီဆိုရင်ကျွန်တော်တို့ရောင်းမမျက်စိထွက်လို့ဖြစ်သွားလိမ့်မယ်နော်။အဲ့တော့ဟိုတတ်နိုင်ဆုံးပရိဝရိယနဲ့ထိမ့်သိမ့်နေထိုင်ဖို့တော့လိုအပ်လိမ့်မယ်။နောက်တစ်ခါတင်းငွေတာသမီးတွေဝန်ထမ်းတွေအနာကဝေဝါးနေတတ်တယ်။ဘာလို့လို့ဘာကံမှမသိဘူးဒီချိန်မှာအလုံးရှိနေတဲ့လူတွေကလည်းကိုယ့်အလုပ်ကိုဘာလို့လို့ဘာကံမှမသိဘူးဝေဝေဝါးဝါးဖြစ်နေတတ်တယ်။ဆုံးဖြတ်ချက်တွေမပြတ်သားဘူးအလုပ်ပဲဆက်လုပ်ရအောင်မလားအလုပ်ပဲထွက်ရအောင်မလားအလုပ်ပဲပြောင်းရအောင်မလားစသဖြင့်ခြေတုံချတုံဖြစ်ပေါ်နေတဲ့အချိန်ဒီပိုင်းချလို့တဲတော့ကပြသထားတယ်။ကြာနေတဲ့ကတ်ကကျွန်တော်တို့ခွက်9ခုဆိုတဲ့ကတ်ကိုကြာနေတယ်။ဒီကတ်မှာကိုယ့်ရှိမှရွေးချယ်စရာတွေအများများနေတယ်အခွင့်အရေးတွေအများများနေတယ်နော်အဲ့ဒီအခွင့်အရေးများနေတဲ့မှာဘာရွေးလို့ဘာရွေးရမှမသိဘူးကိုကိုတိုင်းကလည်းအခွင့်အရေးကိုမြင်အောင်ပါပေါ့နော်ဒါကြောင့်မို့ရွေးချယ်စရာတွေရမ်းများတယ်ဟိုခုံကူးလိုက်ဒီခုံကူးလိုက်စိတ်ကဟိုရောက်လိုက်ဒီရောက်လိုက်လုပ်ငန်းထဲမှာစိတ်ပြည့်ပြည့်ဝဝမရောက်နေတဲ့အတွက်ကြောင့်မို့ကိုလှုပ်ဆောင်တရားရှိတဲ့ကိစ္စတွေမှာလည်းအဆင်မပြေမှုတစ်ခုမှတစ်ခုတော့ဖြစ်ပေါ်လာနိုင်တယ်အရန်စဉ်းစားတယ်အရန်တွေးတောတယ်အဲ့ဒီကိစ္စတွေကြောင့်ကိုယ့်ရဲ့ဒီလုပ်ငန်းကိစ္စတွေမှာ side effect အနည်းငယ်တော့ပြန်ဖြစ်လာတတ်တယ်ခဏပြောလို့ပေါ့နော်နဲ့လမ်းပြောင်းနေတတ်တယ်နော်ဝန်ထမ်းတွေလမ်းပြောင်းနေတတ်တယ်တနင်္ဂနွေသားသမီးတွေโอเคအဲ့တော့ကျွန်တော်တို့ဆက်လက်ပြီးတော့တနင်္လာသားသမီးတွေဆက်သွားအောင်နော်โอเคအဲ့တော့ကျွန်တော်တနင်္လာသားသမီးတွေကိုယ်ပိုင်လုပ်ငန်းတွေဆက်အောင် the food ကတ်ကြာနေတယ်အာကိုယ်ပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက် the food ဆိုတာအယူကတ်ပေါ့နော်ဒါကြောင့်လုပ်ငန်းတစ်ခုကိုယူယူမူမူဖြစ်လာပြီဆိုလို့ရှိရင်ဘရူသားသားမရအောင်မှားမှားမှန်မှန်ဇွတ်လုတ်တတ်တယ်နော်အဲလုပ်ငန်းကိစ္စရဲ့အားတာချက်အားနည်းချက်ကိုမတုံ့တက်ပဲနဲ့ကိုယ့်ရဲ့စိတ်ခံစားချက်တိုင်းလိုက်လုပ်နေတဲ့အတွက်ကြောင့်မလို့အဆင်မပြေမှုတွေဖြစ်ပေါ်လာနိုင်တယ်။လုပ်ငန်းကောင်းခြင်းလည်းကောင်းမယ်မကောင်းခြင်းလည်းမကောင်းဒါပေမဲ့ကိုယ့်ရဲ့စိတ်ခံစားချက်တိုင်းကိုဒါလုပ်ချင်နေဆိုရင်ကောင်းကောင်းမကောင်းကောင်းဆွတ်လုပ်နေတာကကျွန်တော်တို့တနင်္လာသားသမီးတွေဖြစ်တယ်။ကိုယ်ပိုင်လုပ်ငန်းတွေမှာကိုယ်စိတ်ထင်တိုင်းနဲ့ဆွတ်မလုပ်ပါနဲ့တေးသေးချာသုံးသပ်ပြီးတော့မှလုပ်ပါစိတ်မြန်ဆန်နေစိတ်အပြောင်းလဲလဲမြန်ဆန်နေအခုနေလုပ်ချင်လုပ်နေတော့ကြမလုပ်ချင်မလုပ်ဒါကြောင့်မလို့ကျွန်တော်တို့ဘဲဥဥလိုပဲနော်အလုတ်တရားတာများသွားနောက်ဟိုအလုတ်တရားမနိုင်မနေဒီအလုတ်တရားမနိုင်မနေနဲ့နောက်ဆုံးကြတော့ဘာဖြစ်လာလဲဆိုတော့တနင်္လာသားသမီးတွေကိုအစကိုပြန်မတက်နိုင်ဘူးဖြစ်သွားလိမ့်မယ်အေးကိုပဲလုပ်ငန်းတွေမှာကိုအစကိုပြန်မတက်နိုင်ဘူးဖြစ်သွားလိမ့်မယ်ဒါကြောင့်မလို့တနင်္လာသားသမီးတွေကျွန်တော်ပြောချင်တာကဖြစ်ချင်တာထက်ဖြစ်တင်တော့တနင်္လာသားသမီးတွေဦးစားပေးပြီးတော့ရွေးချယ်စေချင်တယ်ဒါတော့ကိုပဲလုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးဟောကြားပေးချင်တယ်
အများနဲ့ပူပေါင်းလှုပ်ဆောင်တဲ့ကိစ္စတွေမှာတော့လုံးလုံးဆင်မပြေဘူးအဲ့တော့တနင်္လာသားသမီးတွေကျွန်တော်မှားချင်တာကတော့ share ဆိုရင်လက်ဖက်ရည်တော်share မတောင်းနဲ့ရိုးရိုးနဲ့တောင်းအဲ့တော့ share ရလောက်တာတွေဆက်သူလောက်တာတွေလုံးဝလုံးဝမလှုပ်ဆောင်မိပါနဲ့เนาะလှုပ်ဆောင်မိလို့ရှိရင်ကိုကပဲအခံတက်တက်ဖြစ်သွားလိမ့်မယ်အဲ့တော့တနင်္လာသားသမီးတွေလုပ်ငန်းလုပ်မယ်ဆိုတရားထွက်လုံနိုင်ရင်လုပ်အများနဲ့ပူပေါင်းပြီးလုပ်ရမယ်လုပ်မျိုးဆိုရင်ပြတ်သွားလိမ့်မယ်အဲ့တော့တနင်္လာသားသမီးတွေမလုပ်နဲ့နောက်တစ်ခါကိုဖြစ်ချင်တဲ့စိတ်ကိုနည်းနည်းလေးလျှော့လက်ရှိလုပ်ငန်းကိစ္စမှာဖြစ်နေတာကိုသုံးသက်လှုပ်တင်လှုပ်ထိုက်တာကိုပဲလုပ်နော်ကိုဖြစ်ချင်တာတွေပဲဆွတ်လုပ်မယ်ဆိုရင်ကိုလည်းပင်ပန်းမယ်လုပ်ငန်းကလည်းအောင်မြင်မှုမရှိဘူးဖြစ်သွားလိမ့်မယ်နောက်တစ်ခါလုပ်ငန်းကိစ္စအင်းနဲ့ပတ်သက်ပြီးခရီးသွားတတ်တယ်ခရီးထွက်ရတတ်တယ်ညဉ့်ညက်နေပဲဖြစ်ဖြစ်ခဏတပြုတ်ပဲဖြစ်ဖြစ်ပေါ့နော်ရဝင်းမှာရှိနေတဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့ကျွန်တော်တို့ပူးပေါင်းပြီးလှုပ်ဆောင်တာမျိုးတနင်္လာသားသမီးတွေအော် sorry တနင်္လာသားသမီးတွေလုံးဝမလုပ်ပါနဲ့နော်ကိုကိုတိုင်းမျက်စိတောက်တောက်ကြည့်နိုင်တဲ့အလုပ်မျိုးကိုပဲဦးစားပေးပြီးလှုပ်ဆောင်ပါသူများကိုအားကိုးပြီးတော့လှုပ်ဆောင်အောင်မဲ့ကိစ္စတွေမလုပ်ပါနဲ့ကိုတက်အဆင်မပြေဘူးဟုတ်ပြီနော်အဲ့တော့ဟုတ်ပြီငွေကြေးကိစ္စအရင်နဲ့ကြာနေတဲ့ကတ်ပါတော့ကျွန်တော်တို့ဖုန်းကြီးကတ်ကြာနေတယ်ဖုန်းကြီးကတ်ကြာနေတဲ့အတွက်ကြောင့်တော့ငွေကြေးကိစ္စမှာကံကောင်းခြင်းတွေရရှိမယ်ငွေကြေးကိစ္စအရင်နဲ့ပတ်သက်ပြီးခက်ခဲနေတဲ့ပိုင်းတွေကုညီမှုတွေရရှိလာမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ကိုယ့်ရဲ့ရင်းမြစ်ရင်းနှီးမြှုပ်နှံထားတဲ့ကွန်ပျူစီရေးတွေကနေတဲ့ဆင့်ကျွန်တော်တို့ပြန်ရောင်းထွက်ပြီးတော့ငွေကြေးပြန်ရရှိတာမျိုးလည်းဖြစ်နိုင်တယ်။ဒါမို့ကိုငွေချီးဖို့အတွက်ပြောဆိုထားတဲ့လူတွေကိုငွေကြေးထောက်ပံ့ပေးတာမျိုးတွေလည်းဖြစ်လာနိုင်တယ်။အထူးသဖြင့်ကတော့ကျွန်တော်တို့အခုဒိုးဆက်နိုင်မလားလဲ။အဲ့တော့ကျွန်တော်တို့အခုပြောချင်တာကတော့တနင်္လာသားသမီးတွေငွေကြေးရမှာဖုန်းကြီးကတ်နေတဲ့ပတ်သက်ပြီးတော့ကြာနေတဲ့အတွက်ကြောင့်မလို့ငွေကြေးကိစ္စအရင်နဲ့ပတ်သက်တဲ့အပိုင်းမှာဘလို့နေထိုင်တင့်တယ်လို့ပြောမယ်ဆိုလို့ရှိလို့ရှိရင်ဖြစ်နိုင်တယ်ဆိုရင်ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာကျွန်တော်တို့ယင်းနှိမ့်မြုံနှံမှုပြုလုပ်မယ်ဆိုရင်ကောင်းသောနေရာတွေမှာပဲယင်းနှိမ့်မြုံနှံမှုပြုလုပ်ပါမကောင်းသောနေရာတွေမှာယင်းနှိမ့်မြုံနှံမှုမပြုလုပ်ပါနဲ့ငွေရောက်ဝင်ပြီဆိုလို့ရှိရင်လည်းအဖော်နဲ့အတင်းနဲ့ဝင်လို့ငွေပြန်ထွက်ပြီဆိုရင်လည်းအဖော်နဲ့အတင်းနဲ့ပြန်ထွက်တတ်တယ်ဒါကြောင့်မလို့ကျွန်တော်တို့တနင်္လာသားသမီးတွေတော့ဂယုစိုက်စေခြင်းနဲ့ဒီတစ်ချက်ကိုတော့ကျွန်တော်အနေနဲ့မဖြစ်မနေတနင်္လာသားသမီးတွေဂယုစိုက်ပါကောင်းမွန်တဲ့နေရာတွေမှာပဲငွေကြေးယင်းနှိမ့်မြုံနှံမှာမကောင်းမွန်တဲ့နေရာတွေမှာငွေကြေးယင်းနှိမ့်မြုံနှံမှုခြင်းရှောင်ကြရမယ်နောက်တစ်ခါငွေကြေးကိစ္စအရင်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကံကောင်းခြင်းတွေတော့ထိုက်တင်တော့ရရှိမယ်ဒါပေမဲ့ယင်းနှိမ့်မြုံနှံမှုမှားတာတွေဖြစ်တတ်တယ်နော်အဲ့ဒါလေးတော့ဂရုစိုက်ပါကျမ်းမာရေးမှာတော့ကျွန်တော်တနင်္လာသားသမီးတွေအထူးမှကျင်တယ်ကြာနေတဲ့ကတ်ကပြောမယ်ဆိုရင် the death တိမ်မင်းကတ်ကြာနေတယ်နော်ဒါကြောင့်မလို့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အမတန်အမတန်စိုးပါတယ်တနင်္လာသားသမီးတွေကိုးလာပိုင်းမှာကျမ်းမာရေးချူချားမယ်နော်တခုမတခုနာမယ်ဖျားမယ်တခုခုပေါ့နော်ဟိုနေမကောင်းဖြစ်တာမျိုးတခုခုပေါ့နော်ကျမ်းမာကြီးနဲ့ပတ်သက်ပြီးချွတ်ရင်းတာမျိုးအားနေတာမျိုးဖြစ်တတ်တယ်လုံးလုံးမဖြစ်ပါဘူးဆိုတဲ့လူတော်မှအနေချင်းဖြစ်သွားလိမ့်မယ်ဒါကြောင့်မို့ကြာနေတဲ့ကတ်က the death ကကြာနေတယ်ဆိုတော့ကျမ်းမာကြီးနဲ့ပတ်သက်ပြီးဖြတ်စည်းလိမ့်မယ်နော်အဲ့တော့ဖြစ်စရာရှိတဲ့ဟိုမှာပေါ့ခွဲစိတ်ကုသရမယ့်လူတွေတကယ်ခွဲစိတ်ကုသတဲ့အဆင့်ထိကိုရောက်သွားလိမ့်မယ်နေမကောင်းတယ်လို့လို့နေကောင်းတယ်လို့လို့နဲ့ဖြစ်နေတဲ့လူတွေတကယ်နေမကောင်းဖြစ်သွားလိမ့်မယ်ဆေးရုံတရားမလို့လို့ဆေးရုံမတရားလို့လို့ဖြစ်နေတဲ့လူတကယ်ဆေးရုံတင်သွားရလိမ့်မယ်ဆိုတော့သူအပြက်ဖြတ်မှာเนาะအဲ့တော့ကောင်းပြီဆိုလို့ရှိရင်လည်းလုံးလုံးကောင်းသွားမယ်မကောင်းဘူးဆိုလို့ရှိရင်လည်းလုံးဝကိုးလာပိုင်းထောက်လျှောက်မှာကျမကြီးညံ့သွားလိမ့်မယ်ပြောချင်တာကောင်းတယ်ဆိုဘလို့အခုဆေးရုံတက်နေတဲ့လူတွေရှိလိမ့်မယ်ကျွန်တော်တို့ဒီကျမကြီးနဲ့ပတ်သက်ပြီးတနင်္လာသားသမီးတွေလုံးဝပြန်ကောင်းသွားနိုင်တယ်နေမကောင်းတဲ့လူတွေပြန်ကောင်းသွားပြီးတော့ကျွန်တော်နေကောင်းတဲ့လူတွေကလည်းနေမကောင်းတဲ့ဘက်ကိုရောက်သွားနိုင်တယ်ဆိုတော့တေဆုံးချင်းဆိုတာကကျွန်တော်တို့အစိုးကြီးပဲဟောလို့မရဘူးနော်အစိုးကြီးပဲဟောလို့မရဘူးတေဆုံးခြင်းဆိုတော့တစ်ဖက်မှတေဆုံးမယ်တစ်ဖက်မှပြန်ရှင်းတန်တယ်ဆိုတော့ဖြစ်နေတဲ့ယောဂတွေတေဆုံးသွားတယ်ဒါကြောင့်မလို့ယောဂပြောက်ပြင်းသွားမယ်ယောဂမရှိနေတဲ့လူတွေတော့ကျမကြီးတော်တော်ဂရုစိုက်ပါအခုလက်ရှိယောဂဝေဒနာခံစားနေရတဲ့လူတွေအခုစိတ်ယုံတက်နေရတဲ့လူတွေအခုနာရာရှည်ဖြစ်နေတဲ့လူတွေတော့တက်တာပြောက်ခင်းဖို့အတွက်အခွင့်အလမ်းကောင်းတွေရရှိလာလို့ယောဂမရှိဘဲနဲ့ကျမနေတဲ့လူတွေတော့ယောဂချူချာတက်တယ်အဲ့တော့ကျွန်တော်အစိုးနှစ်ဖက်စလုံးကိုကျွန်တော်ဟောထားတယ်ကောင်းတဲ့လူတွေအတွက်ကောမကောင်းတဲ့လူတွေအတွက်ကောဒါကိုယ့်အကူဂရုစိုက်ဖို့အတွက်လိုအပ်တယ်တေမင်းကကြတိုင်းလည်းကျွန်တော်ကြောက်စရာမလိုပါဘူးเนาะအာသူစီးနဲ့သူ့ပေါင်သူဖြစ်တင်ဖြစ်လိုက်တာပဲတွေ့တာအကုန်လုံးတေမင်းကကြတာနဲ့အကုန်တေတယ်လို့တော့တပြောလို့တော့မရဘူးဗောနော်တေဆုံးချင်းရဲ့တစ်ဖက်မှာရှင်တန်ချင်းဆိုတာတော့ရှိကိုရှိပါတယ်เนาะဘဘကြီးကတန်တရားမှာလက်ပတ်နေတူရတဘွားတေနောက်တဘွားမှာပြန်ဆပါမယ်โอเคအဲ့တော့အခြေအကျိစ္စတနင်္လာသားသမီးတွေအလုံးလုံးနေရင်အခြေအကျိစ္စမှာတန်တရားများနေတယ်နော်အလုံးလုံးနေရင်ကိုကိုချစ်သူပေါ်ကိုတန်တရားများတယ်ငါချစ်သူများငါ့ကိုဖောက်ပြန်မလားတခုနဲ့တွဲနေလားတခုများလုံနေလားစသဖြင့်စိုးရိမ်စိတ်တွေတန်တရားစိတ်တွေအမှန်တန်ကြီးကြီးတွားတက်တယ်ပေါ့နော်ဒါကြောင့်တနင်္လာသားသမီးတွေအခြေအကျိစ္စအရင်နဲ့ပတ်သက်ပြီးတော့ဘလောက်ပဲကိုရဲ့ချစ်သူကနေကိုကိုချစ်ပဲချစ်ပြသူ့ကသူဘလောက်ပဲရိုးပြရိုးပြကိုဘက်ကသူ့ကိုမယုံတာတွေတန်တရားစိတ်တွေများနေတဲ့အတွက်ကြောင့်မလို့အခြေအကျိစ္စမှာတော့တနင်္လာသားသမီးတို့ရဲ့
အနည်းနဲ့အများတော့ပူလောင်ခြင်းနေတော့အဆင်မပြေမှုတွေဖြစ်ပေါ်တတ်တယ်။ဒါကြောင့်မလို့တကယ်လို့များကျွန်တော်ဟောလို့မျိုးကိုယ့်ရဲ့ချစ်သူပေါ်မှာတန်လျာတွေဝင်နေပြီဆိုအတက်နိုင်ဆုံးတန်လျာရှိတ်ကိုစိတ်ကိုရှော့ချဖို့တော်တော်လိုအပ်တယ်။အဲ့တန်လျာစိတ်နဲ့ဆက်သွားနိုင်မယ်ဆိုရင်ကိုယ့်လပိုင်းတစ်ပိုင်းလုံးပါဆိုရင်တော့အဆင်မပြေနိုင်ဘူးလို့တော့ကျွန်တော်ထင်ပါတယ်။ဒါကြောင့်မလို့တန်လျာတွေကြီးသွားတတ်တယ်။ကံတရားကိုကကိုကသူ့ဘုံအရင်ကတည်းကတန်လျာမရှိဘူးပဲထား။ဒါပေမဲ့ကိုယ့်လပိုင်းမှာတန်လျာဖြစ်စရာကြီးဖြစ်လာမယ်။ဆိုကံတရားဟောတန်တရားဖြစ်အောင်ဖန်တီးပေးမယ်ကံတရားဟောကိုယ်ဆိုးရင်အောင်ဖန်တီးပေးမယ်ကံတရားဖန်တီးပေးတဲ့အပိုင်းကိုကိုကတန်တရားတွေဝင်မယ်ဆိုးရင်မယ်ဆိုလို့ရှိရင်ပို့ဆိုးတော့လိမ့်မယ်နော်အဲ့တော့တည်တည်ချာချာအာကျွန်တော်တို့ဘယ်လိုပြောမလဲဂယုတစကိုအခြေကိစ္စကိုတုံးတက်ပြီးတော့မှမဒါတော့ဟုတ်တယ်ဒါတော့မဟုတ်ဘူးတယောက်နဲ့တယောက်ကြားထဲမှာပွင့်လင်းမှုလိုအပ်တယ်နောက်တစ်ခါကျွန်တော်ပြောချင်တာတစ်ခုကတင်းလာသားသမီးတွေလာမဲ့ကိုလာပိုင်းမှာစနိုက်ကြော်ခံရတတ်တယ်အဲ့တော့ကြိုတင်ပြီးတော့ဂယုဆိုင်တာကိုဘက်ကအကန့်နေကြီးပဲမလုံနဲ့เนาะအဲ့တော့ကိုလာပိုင်းမှာတနေ့လာသားသမီးတွေရဲ့အခြေအရေးကဘာနဲ့ပြောမလဲဆိုတော့နည်းနည်းလှုပ်စီလှုပ်စီဖြစ်နေပြီเนาะအဲ့တော့နည်းနည်းလေးအခြေအရေးကိစ္စရင်းနဲ့ပတ်သက်ပြီးဒီတယောက်နဲ့မှမြဲချင်တယ်ဒီတယောက်နဲ့မှတွဲချင်တယ်ဆိုရင်တော့ဂယုဆိုင်ဖို့အတွက်လိုအပ်တယ်သူများကလည်းကိုယ့်ရဲ့အခြေအရေးကိုလာနိုင်တက်တယ်ကိုကိုလည်းကိုယ့်ရဲ့ချစ်သူမဟုတ်တဲ့တခြားလူတွေလာပြီးကြီးတက်တက်ပြောတာမျိုးတွေအဲတမီးစားကိစ္စရင်းနဲ့ပတ်သက်ပြီးချင်းကတ်တာမျိုးတွေ့ကြုံလာတယ်အဲ့တော့ကိုလည်းကနာညီမှုအရေးကြီးတယ်ကိုယ့်ရဲ့ချစ်သူလည်းကနာညီမှုအရေးကြီးတယ်အဒိဋ္ဌိယဒီယာမတိုင်အချစ်ရဲ့တည်မြဲနေမယ်သူရှုပ်ကိုရှုပ်ဆိုလို့ရှိရင်သူပြက်ကိုပြက်ဖြစ်သွားလိမ့်မယ်အပြက်တက်တဲ့နှကောင်းတို့ထွက်သွားလိမ့်မယ်နော်အကောင်းတလူလူနဲ့နော်အင်္ဂါသားသမီးတွေချစ်ရကောင်းတလူလူနဲ့အစိုးဘက်ကိုသွားနေတာအမလေးငါစမ်းပွင့်လိုက်တာဘာဖြစ်လဲဟိုပေးရလဲငါ့ကိုကြိုက်တယ်ဟိုကောင်မလေးကလည်းကြိုက်တယ်ဟိုကလည်းရေးလာမြောင်းပေးတယ်ဆိုပြီးတော့အဲ့ဒီပုံမှာရင်မူးနေမယ်ဆိုရင်တော့ကိုလာပိုင်းမကုံခင်မှာအခြေအနေတစ်ခုပြိုကွဲပျက်စီးသွားတဲ့အထိဖြစ်သွားနိုင်တယ်နော်အဲ့တော့တန်လျာစိတ်တွေလည်းရှော့မယ်ကို confident လေးအရန်ရှိနေတာကိုလည်းရှော့မယ်ကိုအရန် confident ရှိလုံးကကြည့်ရင်လည်းမကောင်းဘူးနော်ကိုလာပိုင်းမှာဒါတော့အခြေအနေမြဲချင်တဲ့လူတွေအတွက်ပြောတာပေါ့နော်အပျော်ပြတ်ကြိုက်နေတဲ့လူတွေတော့ကတော့ဒါကတော့ဟိုကောင်းမွန်တဲ့အရာတစ်ခုပဲကိုကအပျော်ပြတ်ပဲတွဲမယ်ဆိုရင်တော့ဘာမှကိစ္စမရှိဘူးအတီတကျတွဲတဲ့လူတွေတော့ကတော့နည်းနည်းလေးစင်ချင်ဖို့အတွက်လိုအပ်မယ်အဲ့တော့တက္ကစဲကြနေတယ်ကျွန်တော်တို့အိမ်တော်ကြီးကိစ္စမှာတက္ကစဲကျက်နေဒီကတ်မှာကစစ်သွားတိုက်တဲ့စစ်သူကြီးတယောက်ကတစ်ဖက်မှာရှိနေတဲ့မြင်းကိုအဖြူရောင်တစ်ဖက်မှာရှိနေတဲ့မြင်းကိုအနဲ့ရောင်စီးပြီးတော့ဟိုဒီမှာလေနော်စစ်ထွက်တိုက်နေတဲ့ပုံစံမျိုးပေါ်ပြထားတယ်ဒါကြောင့်အိမ်တော်ကြီးကိစ္စမှာသူ့အဖြူကိုမဲ့ကိုဖြူသူ့မဲ့တာသမီးတွေကြောက်လဲအဆင်မပြေမှုတွေဖြစ်လာနိုင်တယ်အများရန်တယောက်နဲ့တယောက်ဘူးဘောက်ပေါက်တွေဖြစ်နေတတ်တယ်နော်ညောက်သားတဲ့မဲ့ကြံလိုက်တခြားကိစ္စရင်းနဲ့အဆင်မပြေဖြစ်လိုက်ညောက်သားတဲ့မဲ့ကြံလိုက်အိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်ပြီးအဆင်မပြေဖြစ်လိုက်တယောက်နဲ့တယောက်မျက်နှာချင်းဆိုင်တိုင်းဆိုင်တိုင်းမှာအကြောင်းကိစ္စတစ်ခုမဟုတ်တစ်ခုပြဿနာပေါ်လာပြီးတော့ညောက်သားစကားများတာမျိုးတွေဖြစ်ပေါ်တတ်တယ်။ဘာလို့လဲဆိုတော့စစ်သွားတိုက်မယ်ဆိုတဲ့ကတ်မျိုးကြနေတဲ့အတွက်ကြောင့်အနည်းနဲ့များတော့စစ်ကတော့တိုက်ရမှာပဲနော်။တော့ ready ဖြစ်နေပြီစစ်တိုက်ဖို့တော့ strong ဖြစ်နေပြီပေါ့နော်။ဒါကြောင့်မလို့အနည်းနဲ့များတော့စစ်တိုက်ရလိမ့်မယ်။ကိုယ့်ရဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့ကိုပြောတာတခြားလူနဲ့မဟုတ်ဘူးနော်။အဲ့တော့တစ်ဖက်မှာရှိနေတဲ့မြင်းကအနဲ့တစ်ဖက်မှာရှိနေတဲ့အဖြူဆိုတော့သွားတဲ့လမ်းကြောင်းချင်းမတူဘူးကိုကလှုပ်ချင်တာတစ်မျိုးကိုယုတ်ကြလှုပ်ချင်တာတစ်မျိုးဖြစ်တတ်တယ်တခါလေကျရင်ကိုရဲ့အဲကိုယုတ်ကြနဲ့ကိုနဲ့တခိုင်းတခြားမိဘတွေကတခိုင်းဆော့ကွဲလဲမှုတွေတဘောတာကွဲလဲမှုတွေအမှန်များမယ်ဆိုတဲ့အပိုင်းထားတဲ့ကိုအိမ်တော်ကြီးကစဝင်နေပြီဒါကြောင့်အတက်နိုင်ဆုံးအိမ်တော်ကြီးတွေညှိနှိုင်းမှုတော့လိုအပ်ပဲညှိနှိုင်းမှုအားနည်းလေလေအိမ်တော်ကြီးကပိုဝေးသွားလိမ့်မယ်ပဲဥပမာ၃နဲ့၄ကြောချင်းကပ်ပဲဒါပေမဲ့မျက်နှာချင်းဆိုင်လို့မရအောင်ရှောက်လေရှောက်လေဝေးသွားလိမ့်မယ်နော်အဲ့တော့အိမ်တော်ရေးမှာတော့ညှိနှိုင်းမှုအမတန်ပြုတ်လို့ပို့တော့လို့တယ်အဲကျွန်တော်ပြောချင်တာလင်းနဲ့မရကြမှာလေပြိပကဖြစ်တတ်တယ်လို့ကိုယ့်ရဲ့အိမ်တော်ရေးနဲ့ကိုယ့်ရဲ့ရောက်ကမကိုယ့်ရဲ့ရောက်ကတိကြားထဲမှာလေပြိပကဖြစ်တာမျိုးတွေတုံတွေ့လာတတ်တယ်အဲ့တော့အိမ်တော်ရေးမှာတော့အနည်းနဲ့များတော့ကျွန်တော်တို့ဘယ်လိုပြောရမလဲပြိပကဖြစ်မယ်အတယောက်နဲ့တယောက်သွားတဲ့လမ်းကြောင်းချင်းမတူဘူးပေါ့ဥပမာကိုယ်ဘကိုးသွားခြင်းနဲ့တော့မော်လမြေသွားခြင်းသွားနိုင်မယ်ဥတီချက်ချင်းမတူဘူးလောက်ရက်ချင်းမတူဘူးအဲ့ဒီဥတီချက်ချင်းမတူဘူးအဲ့ဒီဥလောက်ရချင်းမတူတဲ့အတွက်ကြောင့်လို့တယောက်နဲ့တယောက်အဆင်မပြေမှုတွေဖြစ်တာအဲ့တော့တူအောင်လိုက်ညှိလိုက်ဒါဆိုရင်ကျွန်တော်ဟော့ကင်းလွဲသွားလိမ့်မယ်โอเคဝန်ထမ်းနေဝန်ထမ်းမှာတော့ကျွန်တော်တို့ဒီတနေ့လာသားသမီးတွေကံကောင်းမှုရရှိလာနိုင်တယ်ဘာလဲဆိုတော့ကြနေတဲ့ကတ်က the high princess ဆိုရဲကျွန်တော်တို့မေတော်ကြီးကတ်ကြနေတယ်မေတော်ကြီးကတ်ကဖုန်းတကုတ်ကြီးချင်းအဲယာဒူတိုးတာပဲဖြစ်ဖြစ်လဆာတိုးတာပဲဖြစ်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးအကောင့်ဘက်ကိုဥတီသွားနေတယ်အဓိကပြောချင်တာဝန်ထမ်းနေနော်လုပ်ငန်းကိစ္စမှာနာမည်ကုန်သတင်းကြော်စောခြင်းယာဒူတိုးခြင်းလဆာတိုးခြင်းဒါမှမဟုတ်အခုမရှိအခုလုပ်နေတဲ့အလုပ်တက်တာလုံသောလုပ်ငန်းတစ်ခုကိုချိတ်ဆက်မိတာမျိုးအဆက်အသွယ်ရတာမျိုးတွေတွေ့ကြုံလာတတ်တယ်လူကြီးပိုင်းကဏ္ဍနဲ့ပတ်သက်ပြီးအလုပ်လုပ်နေရတဲ့လူတွေကတော့အပြောင်းအရွှေ့နေနဲ့တွေ့နေမယ်ဥပမာမန်နေဂျာပိုဇီရှင် GM ပိုဇီရှင်နဲ့ပတ်သက်ပြီးတော့နော်ယာဒူကြီးပိုင်းရင်နဲ့ပတ်သက်ပြီးလှုပ်ဆောင်နေတဲ့လူတွေကတော့အပြောင်းအရွှေ့
အခုလက်ရှိလုပ်နေတဲ့နေရာအနေနဲ့တခြားတနေရာအပြောင်းရွှေ့တွေ့မြင်ရတာမျိုးတွေတွေ့ကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်တို့အလုတ်လက်မဲ့ဖြစ်နေတဲ့လူတွေအလုတ်ရှာနေတဲ့လူတွေတော့ကတော့အခွင့်အရေးကောင်းပေါ့နော်ဒါပဲ6လပိုင်းမှာကျွန်တော်တို့ကိုယ်တကံကောင်းမှုတွေရရှိမှာပါဝန်ထမ်းတွေနော်အလုတ်ကန်ခွင့်လန်းကောင်းတွေရရှိမယ်အပြီးသွားတဲ့ခါကျရင်အလုတ်လျှောက်နေတဲ့လူတွေအလုတ်ရှာနေတဲ့လူတွေတို့ကလုပ်ငန်းရရှိလာနိုင်တယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးဟောကြားပေးချင်ပါတယ်โอเคအဲ့တော့6လပိုင်း7လလုံးမကောင်းပါလားအေးမကောင်းဘူးဆိုရင်ကောင်းတာတွေကျွန်တော်တို့ယူမယ်မကောင်းတာတွေပယ်မယ်မကောင်းတာတွေကဟိုဟာရှောင်ဖို့တော့မကောင်းမှန်းတိတဲ့ဟာကြီးကိုမလုံးနဲ့ရှောင်လိုက်အခုကျွန်တော်ပြောအိမ်တော်ကြီးကဒါလေးတွေဖြစ်တယ်အဲ့ဒါလေးကိုနည်းနည်းလေးစင်စင်ကြင်ကြင်နေလိုက်ကောင်းသွားနိုင်မယ်နော်အဲ့တော့အဖြူနဲ့အမဲပေးထားတယ်ကိုကအဖြူလိုချင်အမဲကိုမယူနဲ့အဲ့တော့အမဲလိုချင်အဖြူမယူနဲ့ဒါကတော့ကိုယ့်ရဲ့ choice ပုံမှာပဲမူတည်တယ်ကျွန်တော်သတိပြုမိအောင်မမှားကျွန်တော်ကရှင်းရတာမကောင်းတာတွေကိုစိတ်တက်ကြနေစရာမလိုမကောင်းတာတွေတိတဲ့အတွက်ကြောင့်မလို့ကောင်းတာတွေဖြစ်လာမှာဘေးရင်ဟောရင်မကောင်းတာတွေပဲဟောတာကိုစိတ်တက်ကြစရာမလိုသူကမကောင်းတာတွေကိုကိုကတိထားတဲ့အတွက်ကြောင့်မလို့အဲ့မကောင်းတာတွေကိုပြင်ဆင်လိုက်မယ်ဆိုရင်ကောင်းတာတွေဖြစ်လာနိုင်တယ်နော်အဲ့တော့ကောင်းတာတွေကိုပဲတိထားပြီးတော့အဲ့ကောင်းတဲ့ပုံမှာရစ်မူးနေပြီးတော့မကောင်းတာဝင်လာတဲ့အခါကျရင်ကိုကကြံရမရဖြစ်တတ်တယ်အဲ့တော့မကောင်းဘူးဆိုလို့ရှိရင်ကိုပိုတတိထားရမယ်ကိုပိုစင်ကြင်ရမယ်ဒါဆိုလို့ရှိရင်ဘေးရင်တွက်ရကြုံနဲ့တယ်မကောင်းတာတိတိနဲ့ဆွတ်လုံနေတာဆိုရင်တော့ဒါကတော့မယူရဲဆန်သွားပြီဟုတ်တယ်မလားအဲ့တော့မကောင်းတာစိတ်တက်ကြစရာမလိုမကောင်းတာစင်ကျင်မှုအတွက်အဲကိုကြိုတင်ပြီးတော့ပြင်ဆင်လို့ရအောင်မကောင်းတာတိရတာကောင်းတာတွေပဲဟောပြီးတော့ဗျာမကောင်းတာတွေဖြစ်လာတဲ့ခါကျရင်ဘယ်လိုလုပ်မလဲကိုပြင်စင်ချင်မရှိဘူးဆိုလို့ရှိရင်ကိုတခါတည်းဒုံးမှုဆိုကက်ထက်လိုက်ရင်တေးရော